ဓမ္မမိတ်ဆွေဖေးတဲ့ပေါင်းမင်္ဂလာပါရှင်ဒီတခါတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဝါစုသင်္ကန်းကဲ့လို့ရခြင်းအကျိုး9မျိုးအကြောင်းလေးကိုတင်ဆက်ပေးခြင်းပါတယ်ရှင်ဗုဒ္ဓဘာသာဝင်တို့ရဲ့ဝါရင်းကာလနီးလာပြီဖြစ်လို့ဝါစုဝါကဲ့လို့ရလျင်ရရှိနိုင်တဲ့ကောင်းကျိုးတွေကိုတင်ဆက်ပေးခြင်းဖြင့်ကျမတို့ရဲ့ channel လေးကနေဓမ္မမိတ်ဆွေပြည့်တဲ့ပေါင်းတို့အတွက်ဓမ္မဒါနပြုလိုက်ပါတယ်။ဗုဒ္ဓဘာသာဝင်တို့ကဝါရင်းကာလမှာနိဆက်ရတန်ဃာတော်များတရင်300ချောင်းလိုက်တို့မှအဖွဲစည်းဖြင့်၎င်းမိသားစုဖြင့်၎င်းတဦးတယောက်ထဲတော်၎င်းချောင်းလိုက်တွင်ရှိတန်ဃာတော်များအားဝါစုသင်္ကန်းကတ်လူတန်းလေးရှိကြပါတယ်။ထို့သောတန်ဃာတော်များအားမိမိတို့ရဲ့ချွေးနဲ့စာနဲ့ဝါစုသင်္ကန်းများကတ်လူတန်းတဲ့အခါသူလူကိုအကြောင်းပြု၍ကောင်းကျိုးတွေဘလောက်ရသလဲဆိုတာသိရင်မိမိတို့ရဲ့အလူတနာအပေါ်မှာပို့ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်။ပို့၍လည်းအကျိုးပေးထက်သန်ပါတယ်။ဒါကြောင့်လည်းဝါစုသင်္ကန်းပေးလူတန်းရသဖြင့်မိမိတို့ရရှိနိုင်တဲ့ကောင်းကျိုးတရားများကိုတခုချင်းစီတည်ထားသင်ပါတယ်။တန်ဃာတော်တို့အားဝါစုသင်္ကန်းကတ်လူတန်းသူတို့သည်နိဗ္ဗာန်ကိုမျက်မှောက်မပြုခင်ဆက်ကြဘဝတန်တရားကျင့်နေသမျှဘဝတွေမှာလူချမ်းသာနတ်ချမ်းသာတွေဖြစ်၍ကောင်းကျိုးတရား9ပါးကိုရရှိနိုင်ပါတယ်။တေအဝိအထေအတွက်အစိုးရင်မှုကင်းခြင်းဆိုတဲ့အကျိုးတရားကိုရရှိနိုင်ပါတယ်။နေရုပ်စင်းအင်ကပြည့်စုံညီညာ၍ရွှေအစင်းရောင်ဖြင့်တင့်တယ်လှပခြင်းဆိုတဲ့အကျိုးတရားကိုရရှိနိုင်ပါတယ်။3. ခုနှစ်ဆောင်တိုက်ခန်းမှာမိမထုံမဲလေးနဲ့ပပဝရီမင်းသမီးလေးလိုခန္ဓာကိုယ်မှာအယောင်လင်းခြင်းဆိုတဲ့အကျိုးတရားကိုရရှိနိုင်ပါတယ်။4. အသားအရည်နူးညံ့ချုံမွေပြီးတော့သူမတူအောင်ချောမောလပတင့်နေခြင်းဆိုတဲ့အကျိုးတရားကိုရရှိနိုင်ပါတယ်။5. မျက်နှာအစရှိတဲ့ခန္ဓာကိုယ်အင်္ဂါအစိပ်ပိုင်းတို့မှာမှဲ့ကြောက်တင့်တဲ့ဝတ်ချံအစရှိသည်များလုံးဝကင်းရှင်းပြီးတော့ခေပေါ်အလှပြင်ပစ္စည်းတို့ဖြင့်လုံးဝလိမ့်ချဲ့ခြင်းမပြုရပဲငခုပင်ကိုသဘာဝအတိုင်းလှပိုင်ရှင်များဖြစ်နိုင်ခြင်းအကျိုးကိုရရှိနိုင်ပါတယ်။6. ခေတ်ကာလအလျောက်ပေါ်ပေါက်လာတဲ့အဝိအထည်တို့ကိုမိမိတို့စိတ်ထဲကနေအခုပေါ်နေတဲ့အဝိအထည်လေးဝစ်ချင်လိုက်တာလို့စိတ်ထဲကနေတွေးမှတ်လိုက်ရုံလေးနဲ့ထိုအဝိအထည်ကိုမိမိထံသို့တဦးတယောက်ကလက်ဆောင်ပေးလို့တော်၎င်းဝယ်ပေးလို့တော်၎င်းပုံစံအမျိုးမျိုးဖြင့်မိမိလက်ထဲကိုရောက်ရှိလာနိုင်ခြင်းဆိုတဲ့အကျိုးတရားကိုရရှိနိုင်ပါတယ်။အထက်ပေါ်ပြပါကောင်းကျိုးတရားတို့သည်လောကီကောင်းကျိုးချမ်းသာများသာဖြစ်၏လောကုတ်တရားကောင်းကျိုးချမ်းသာများမဟုတ်ပါ9ဝါစုသင်္ကန်းလှူဒန်းပုသူအလူရှင်သည်ဘဝတန်တရားတကွေမှာအကွယ်ရည်များဖျားတဆူဆူဖြင့်ကံအားလျော်စွာတွေ့ကြုံဖူးမြော်ခွင့်ရသည့်ရှိသောထိုဘုရားရှင်သည်ဝါစုသင်္ကန်းလှူဒန်းခဲ့ပူသောကောင်းမှုရှင်ကိုအေဟိဘိက္ခုခေါ်လာရုံဖြင့်ခန္ဓာကိုယ်မှာဝစ်ဆင်ထားတဲ့အဝိတုကသူ့အလူလူပြောက်ခွေ၍ယဟန်အသွင်ဖြစ်ခါအေဟိဘိက္ခုယဟန္တာကြီးဖြစ်ရခြင်းဆိုတဲ့လောကုတ္တရာချမ်းသာအကျိုးကိုရရှိနိုင်ပါတယ်။ဝါစုသင်္ကန်းကတ်လူရခြင်းအကျိုးသည်လောကုတ္တရာကောင်းကျိုးချမ်းသာအဖျားဖျားတို့ကိုရရှိနိုင်မှာဖြစ်လို့ကျမတို့ဗုဒ္ဓဘာသာဝင်သူတော်စင်တို့သည်ဝါရင်းကာလ၌မိမိတို့စွမ်းနိုင်သလောက်နိစ္စရာတန်ဃာတော်တို့အားဝါစုသင်္ကန်းအလူကိုတူတည်းဖြစ်စေမိသားစုဖြစ်စေအသင်းအဖွဲ့ဖြစ်စေလှူဒန်းကြပါလို့ကျမတို့ရဲ့ channel လေးကနေတိုက်တွန်းနှိုးဆိုရင်းနဲ့ဤဓမ္မအကြောင်းအရာလေးကိုဓမ္မမိတ်ဆွေပိဋကများအတွက်တင်ဆက်ပေးလိုက်ရပါတယ်ရှင်ပြည့်တယ်များရှင်ယခုလိုဓမ္မစာပေများဘာသာရေးဆောင်းပါးများဘာသာရေးပို့သူတာများကိုတနေရာထဲမှာယသဆောင်ခန်းစားနာဆင်လိုပါကကျမတို့ရဲ့ channel လေးကို like and subscribe လေးနဲ့ဒီကနေဒီခေါင်းဆောင်လေးကိုနှိပ်ပေးသွားခဲ့ကြပါအောင်ရှင်နားဆင်ပေးခဲ့ကြတဲ့ဓမ္မချစ်ခင်သူတော်ဆင်များအားလုံးကောင်းကျိုးလိုရာဆန္ဒမှန်သမျှပြည့်ဝကြပါစေရှင်